Chrysanthemum stitch. ဒီစန်တာသွားမှာเนาะဒီပန်းပွင့်လုံးမယ်ဆိုပန်းပွင့်လုံးမယ်စန်တာနေသွားပြီးတော့ကိုလှုပ်ချင်တဲ့နေရာထိအောင်ဒီဟာဝဲအဲ့ထွက်လာတဲ့ပေါက်ထဲကိုပဲပြန်ထည့်ရင်ထည့်ဒါမှမဟုတ်သူနဲ့ဘေးကပ်ရနားလောက်ကိုယူရင်ယူလိုက်เนาะယူပြီးတော့အဲ့မှာဂွင်းလေးဖြစ်နေတဲ့အချိန်ပေါ့เนาะဒီလိုမျိုးဂွင်းဖြစ်နေတဲ့အချိန်ကြတော့မှเนาะဒီလိုမျိုးဂွင်းဖြစ်နေတဲ့အချိန်ကြတော့မှသူ့ရဲ့ဒီမှာသူသွားခြင်းနဲ့ဝစ်ဆန်ပါနေရာလေးပေါ့เนาะအဲ့နေရာလေးကိုတော့အပြင်ကိုဆွဲဒါမှသူကကိုလိုချင်တဲ့ဟာကိုရတာပါเนาะပြင်အပေါ်နေပြန်ပြီးတော့ဖိပြီးထိန်လိုက်အောက်ကိုပြန်လာသူကဒီဘက်အပွင့်ဆိုရင်နည်းနည်းလေးဟပြီးထားခဲ့မယ်ဆိုဟပြီးထားခဲ့เนาะသူက chain နဲ့တူတယ်เนาะ chain stitch နဲ့သဘောတရားချင်းတူတယ်ပြီးတော့ဂွင်းကိုလိမ့်မသွားအောင်ကိုသတိထားเนาะဒါမျိုးလေးပါ okay